ဟဲပိုးနဲ့တူရှင်းတန်နေထိုင်နေကြတဲ့နာမည်ကျော်အမှုပညာရှင်များအကြောင်းနဲ့စရင်ရဲ့နောက်ဆုံးတစ်ယောက်ကတော့တင့်ကိုအံ့ဩသွားစေမှာပါနံပါတ်3ကတော့ Billy Porter ပါကဘာကျော်တရုတ်ဆောင်တဲ့အဆိုတော်တဦးဖြစ်တဲ့ Billy ဟာ2000ပြည့်နှစ်နောက်ပိုင်းမှာသူ့မှာရောဂါပိုးရှိနေကြောင်းသိရှိခဲ့ပါတယ်ဟောလိဝုဒ်မှာအခွင့်အရေးတွေဆုံးရှုံးမှာနဲ့လူမှုရေးအရာခွဲခြားဆက်ဆံခံရမှာကိုကြောက်တာကြောင့်သူဟာနှစ်ပေါင်းများစွာဒီအကြောင်းကိုလှုပ်ဝက်ထားခဲ့ပါတယ်အငင်းပယ်ခံရမှာတေချာတယ်လို့ယူဆပြီးဒီနာကျင်မှုကိုတိတ်တဆိတ်ရင်ဆိုင်ခဲ့ရပါတယ်ဒါပေမဲ့ကယောဂကာလအတွင်းမှာတော့သူဟာလူသိရှင်ကြားထုတ်ဖော်ပြောကြားခဲ့ပါတယ်အမှန်တရားကိုဖုံးကွယ်ထားရတာကယောဂထက်သူ့ကိုပိုပြီးနာကျင်စေခဲ့တယ်လို့သူကဆိုပါတယ်သူ့ရဲ့တတိရှိမှုကပရိသတ်တွေကိုအားတက်စေခဲ့တယ်လို့အသိပညာပေးမှုပေါ်မှာလည်းအာရုံစိုက်လာစေခဲ့ပါတယ်နံပါတ်2ကတော့ Charlie Sheen ပါ 2.5 Men ဇလန်တွဲနဲ့လူသိများတဲ့ Charlie ဟာလူသိရှင်ကြားမထုတ်ပြန်ခင်ကတည်းကသူ့ရဲ့အခြေအနေကိုသိရှိနေခဲ့တာပါအချို့လူတွေကသူ့ရဲ့အခြေအနေကိုအသုံးချပြီးငွေညစ်ဖို့တောင်စူးစမ်းခဲ့ကြပါတယ်PR တွေကြောက်ရွံ့မှုတွေနဲ့မရေရာမှုတွေကြုံတွေ့ခဲ့ရပြီးနောက်မှာတော့သူဟာအင်တာဗျူးတစ်ခုမှာလူသိရှင်ကြားဖွင့်ဟခဲ့ပါတယ်ဒီဆုံးဖြတ်ချက်ကသူရင်ဆိုင်နေရတဲ့အိမ်မက်ဆိုးတွေကိုအဆုံးသတ်ပေးခဲ့ပြီးအခုဆိုရင်သူဟာကြက်ကြန့်ခံနိုင်မှုနဲ့ရိုးသားမှုရဲ့ပြရုပ်တစ်ခုဖြစ်လာခဲ့ပါတယ်နံပါတ်1ကတော့ Magic Johnson ပါ1990ပြည့်နှစ်အစောပိုင်းကာလတွေမှာသူရဲ့ပိုးရှိကြောင်းကြေညာခဲ့စဉ်ကတကမ္ဘာလုံးကိုတုန်လှုပ်စေခဲ့ပါတယ်အဲ့ဒီအချိန်တုန်းကကြောက်ရွံ့မှုတွေနဲ့မှားယွင်းတဲ့အချက်လက်တွေပြန့်နှံ့နေခဲ့ပြီးလူအများကသူ့ရဲ့ basketball ကစားသမားဘဝပြီးဆုံးသွားပြီလို့ထင်ခဲ့ကြပါတယ်ဒါပေမဲ့ Magic ကစနစ်တကျကုသမှုခံယူမယ်ဆိုရင်ကျန်းမာတက်ကြွတဲ့ဘဝကိုရှည်ရှည်လျားလျားရှင်သန်နိုင်ကြောင်းသက်သေပြခဲ့ပါတယ်သူ့ရဲ့ဖြစ်ရပ်ဟာတန်ပေါင်းများစွာသောလူတွေကိုဆက်လက်ပြီးခွန်အားပေးနေစေဖြစ်ပါတယ်